Hello အားလုံးပဲမင်္ဂလာပါ Vlog Financial နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ Nutri တို့ကိုအချိန်ပိုတွေခိုင်းတဲ့ခါကြောင့်လို့ရှိရင်ဘယ်လိုညင်းလို့ရမလဲဆိုတာကိုသင်ပေးမှာဖြစ်ပါတယ်တခြားဘာမှမမှတ်ချင်ဘူးဆိုလို့ရှိရင်ဒီတစ်လုံးလေးတော့မှတ်သွား My Sadua ခါ My Sadua ခါအဲ့ဒီမှာကိုရဲ့နန်စားကိုထည့်မယ် No My Sadua ခါဖီသူ့နာမည်ထည့်လိုက်ပေါ့ဖီပါလဲပေါ့နော်No ผม My Sadua ครับพี่ပြောလိုက်ပေါ့หัวหน้าဆိုလဲผมไม่สะดวกครับหัวหน้าหนูไม่สะดวกค่ะหัวหน้าအဲ့လိုပြောလိုက်လို့ရတယ်ပေါ့နော်ဒါကကျတော့ကိုအဆင်မပြေဘူးဆိုတာကိုပြောလိုက်တာအဲ့ဒါမှကိုကနည်းနည်းလေးလေးညင်းချင်တယ်ပေါ့ကိုရဲ့အကြောင်းပြချက်လေးတွေထည့်ချင်တယ်ဆိုလို့ရှိရင်ကကြတော့ဘယ်လိုလေးတွေထည့်ပြီးတော့သုံးလို့ရလဲဆိုတာကိုလူရွှေပြောပေးမယ်အခုနကหนูไม่สะดวกနဲ့ผมไม่สะดวกတစ်လုံးကိုပဲသုံးပြီးတော့ယဉ်ကျေးချင်တယ်ဆိုရင်တော့အရှိမဘာထည့်လို့ရလဲဆိုတော့ขอโทษด้วยนะคะขอโทษด้วยนะคะขอโทษဆိုတာတောင်းပန်တယ်ဆိုတာขอโทษนะคะလို့မပြောဘဲနဲ့ do it ဆိုတဲ့တစ်လုံးထည့်လိုက်ပို့ပြီးတော့ soft ဖြစ်သွားတယ်ขอโทษด้วยนะคะหนูไม่สะดวกค่ะขอโทษด้วยนะคะหนูไม่สะดวกจริงๆค่ะတကယ်ကိုအဆင်မပြေလို့ပါဆိုပြီးပြောလိုက်ရအဲ့จริงๆဆိုတဲ့စကားလုံးထပ်ထည့်လိုက်လေရတယ်ပေါ့နော်ผมไม่สะดวกจริงๆค่ะအဲ့ဒါကဒီไม่สะดวกဆိုတဲ့စကားလုံးပဲသုံးမယ်ဒါပေမဲ့ပို့ပြီးတော့ယဉ်ကျေးခြင်းနဲ့ပို့ပြီးတော့ soft ဖြစ်ခြင်းနဲ့ဆိုရင်ขอโทษด้วยนะคะผมไม่สะดวกครับผมไม่สะดวกจริงๆครับအဲ့လိုပြောလိုက်ရတယ်เนาะတော့မှမဟုတ်ပဲねလို့ရှိတော့အကြောင်းပြချက်လေးထည့်ခြင်းသေးရဲဆိုလို့ရှိရင်ကကြတော့များသောအားဖြင့်ပြောတာကကြတော့ချိန်ထားတာရှိလို့အလုပ်ကိစ္စလေးရှိလို့အဲ့နေကြလို့ရှိရင်ขอโทษด้วยนะคะพี่หนูมีนัดแล้วหนูมีนัดแล้วขอโทษด้วยนะคะพี่หนูมีนัดแล้วนัดဆိုတာကြတော့တို့တွေထိုင်းစာတင်ပွဲသူတွေဆိုရင်တင်မယ် high down နဲ့သွားမယ်นัดဆိုတာကြတော့ချိန်တာ appointment ယူတာပေါ့နော် appointment ရှိပြီးပါပြီပေါ့နော် no မီ นัดแล้วနောက်တစ်ခါကျတော့ကိုမကိစ္စလေးရှိလို့ချိန်ရတာမဟုတ်ဘဲနဲ့ကိုကစာရွက်စာတမ်းကိစ္စတွေပဲဖြစ်ဖြစ်ဗီဇာကိစ္စတွေပဲဖြစ်ဖြစ်နော်အဲ့လိုမျိုးသွားရမှာလေးလောက်ရမှာလေးเนาะရှိနေတယ်ဆိုလို့ရှိရင်ကကြတော့ no မီထူတာค่ะขอโทษด้วยนะคะพี่หนูมีพรุ่งนี้หนูมีธุระค่ะအဲ့ဒီမှာหนูมีธุระมีนัดမဟုတ်တော့ဘဲနဲ့มีนัดနေရာမှာธุระဆိုတာကိစ္စရှိတာมีธุระကိစ္စရှိတာတချို့တွေကတစ်ထူရာနဲ့လည်းပြောတယ်တစ်ဆိုတာကြတော့တစ်ကကြတော့အခုအလုပ်ကိစ္စလေးရှိနေတာလောလောဆယ်ရှိနေတဲ့ပုံစံမျိုးပေါ့နော်လာလို့မရနိုင်ဘူးအခုက तू ကလှမ်းပြီးတော့ခေါ်တယ်ကိုကဒီမှာအလုပ်ကိစ္စလုပ်နေတော့မယ်ကိစ္စလေးရှင်တို့တစ်ထူရာယူနော်ဒီမှာအလုပ်ကိစ္စမပြတ်သေးဘူးအဲ့လိုပုံစံမျိုးဆိုရင်တော့တစ်ထူရာဒါပေမဲ့မနှက်ဖြန်မှာဆိုရင်หนูมีธุระหนูมีธุระจริงๆค่ะหนูติดธุระจริงๆค่ะหนูมีธุระต้องไปจริงๆค่ะต้องไปသွားရမယ်ကိစ္စလေးရှိလို့ပါကိုကနေပြီးတော့ခွင့်ယူချင်တာပဲဖြစ်ဖြစ်ပေါ့နော်ကိုကို OT လာဆင်းခိုင်းချင်တာပဲကိုကနေမကောင်းဘူးเนาะကိုလုံးလုံးမနိုင်ဘူးဆိုပြီးတော့ပြောချင်တယ်ဆိုလို့ရှိရင်ကနေသိမ့်မကောင်းဘူးဆိုရင်เนาะไม่ค่อยสบายหนูไม่ค่อยสบายผมไม่ค่อยสบายသွားလုံးလုံးမနိုင်ဘူးဆိုရင်ကผมไปทำไม่ไหวဆိုတာမနိုင်တာไม่ไหวไปทำไม่ไหวဆိုတော့သွားလုံးလုံးไม่ไหวအဲ့မှာတတိထားကြည့်ချင်းเนาะไม่ไหวကအနောက်မှာကတ်တယ်ပြီးတော့မှအရှိမှာကအဲ့ verb ပေါ့เนาะကိုမလုံးနိုင်ဘူးမစားနိုင်ဘူးกินไม่ไหวไปไม่ไหวทำไม่ไหวဆိုပြီးတော့တုံးတယ်လုံးမနိုင်ဘူးစားမနိုင်ဘူးသွားမနိုင်ဘူးအဲ့လိုမျိုးပေါ့เนาะအဲ့လိုပြောတယ်အဲ့ဒါဆိုလို့ရှိရင်ကကြတော့OTT တောင်းခံရတဲ့ခါကျရင်နည်းနည်းလေးညင်းတက်မယ်လို့ထင်ပါတယ်เนาะအဆုံးထိကြည့်ပေးတဲ့အကြောင်းကိုကျေးဇူးများတင်ပါတယ်တတာ